อาลงแม่มิงลาวายินีตาธนารณ์ในนาทองอายาชาวเซงาก็สาตกรีทองต้องยาชิเซตองคุณเนี่ยตรีนยูลาดีโจลียนีครรภ์ในนาทองนาเซตีอารูบาลานาเซลีเยตันิงนุเอนีญาจังกาลาพิบาร์เรปุญิมยาสีมาอุชนีเรยังอุเทนทิตาจีเมยังกุมยูเนมังอายาควัชเจ้าอีรุนเกิดุมดีแล้วองค์พี่อิจฉาเกิดุมดีจังได้มาเย็นนี้อารมณ์ส่วนนิสวันสกัดลุตันเนกุตุชินชูเวยิเกมงปอนอพี่บีสงสงกัดลุเรกุตุชินฮารอพญิโรปะฮะนันวันลันเนมาดิทันยาเรแต่ไออุจิเวทำไมตัวสังสังอูช่วยเอ็นนปิญญาอิสันดาตาเมาเหม็นไถ่จ่อตะมีมะอินจิ้มยะมีตาสุรุก็ตอสันสันอูสยามตอสันสันอูเยชุยไอ่นันปัญญาเยเซ็นเตอร์เยอะเซ250ปีชุยตูมวยนี่กุโดဖြစ်ပါတယ်ရုံစွမ်းနေစွမ်းချိုးပွဲများလူတန်းတာဖြစ်ပါတယ်အဲနှစ်ဖက်မိဘတွေကိုအမှုထားတယ်လို့လည်းပြောလို့ရပါတယ်ဒီနေ့တော်ဆန်းသာဦးရဲ့ဖခင်ကြီးတကားကြီးအဲဆန်းဦးလည်းပဲဒါအဲကိုယ်တိုင်လိုက်ပြီးတော့ကုသိုလ်ပြုတယ်ပေါ့နော်အဲအဲ့ဒါဘုန်းကြီးတို့ညနေရပဲဦးကြည်ဝင်းတော်ဆန်းသာဦးတို့ရဲ့ဘုန်းကြီးလေးဖြစ်တဲ့ယဟန်ဖြစ်တဲ့အဲဥက္ခဏိသာရလာပြီးတော့တခါပန်းနေလဲလာလှူပါတယ်မြတ်စွာဘုရားကိုဝေဝေဆာဆာနဲ့ဒါပန်းနေလဲပူဇော်ထားတာပေါ့နော်အဲနေကင်းရလဲပဲဘုန်းကြီးတို့အထိုင်လျောက်တော့အနုမောနာလေးပြုထားပြီးသားဖြစ်ပါတယ်အဲအခုညာဘက်အနုမောနာပြုဖို့ခါတော့ဘုန်းကြီးတို့ရှေ့ပိုင်းမှာစီမီလူထမ်းဖို့မျိုးမျိုးနဲ့စီမီလူထမ်းရခြင်းအကျိုးအပိုင်းလေးထီပြီးသွားတော့ယနေ့ညာအပိုင်း၅အဲနှီးကုန်းအုပ်အောင်ဝဲလေးပေါ့နော်ဒီအောင်ဝဲလေးမှာတော့စီမီလူထမ်းနဲ့အကျိုးတွေကိုဘုန်းကြီးတို့ပြောမှာမဟုတ်တော့ဘဲနဲ့ဒီစီမီနဲ့ဆက်ပြီးတော့ဆင်ញံဖွယ်လေးအဲဘုန်းကြီးတို့ပြောมาဖြစ်ပါတယ်လူတန်းတဲ့အကျိုးတွေကတော့ဘုန်းကြီးတို့ရှိကပြောသွားတဲ့အရှင်အနုရုဒ္ဓအရှင်မြတ်ကြီးအကြောင်းရယ်ပင်စတီဝီကသို့မဟုတ်အာလဝီကသို့မဟုတ်ဒီသီလာထေရီအမေရတဲ့ထေရီမာကြီးအကြောင်းရယ်နောက်တစ်ခါမနေ့ကပူဇော်လိုက်တဲ့သကုလာထေရီမာကြီးအကြောင်းရယ်ပေါ့နော်အဲအဲ့ဒီအကြောင်းအရာတွေကိုဒါချုံပြီးတော့ကြည့်လိုက်လို့ရှိရင်စီမီလူထမ်းရတဲ့အကျိုးတွေဟာပေါ်လွင်သွားပါတယ်အဓိကကတော့ဒီအလင်းရောင်တဘာဝအလင်းရောင်နဲ့ပညာအလင်းရောင်ဒီနှစ်ခုရသွားတာကတော့ပဓာနာပေါ့နော်ကျန်တဲ့အကျိုးတွေကလည်းအချမ်းရံအကျိုးတွေလည်းရသွားအချမ်းရံဆိုတာဒီတိုက်ရိုက်အဲမဟုတ်တဲ့အချိုးတွေပေါ့နော်ဒီစီမီဆိုရင်ဒါအလင်းရောင်ပဲအဲ့တော့စီမီတိုင်းဆိုလဲဒါအတူတူပဲအဲ့ဒီမှာဘုန်းကြီးတို့ဒီအဖေညင်6ပါးရှိတာပေါ့နော်အဲအဲ့ထဲမှာဒေဘဆက်ခုအဖေညင်ဆိုတာတော့ထင်ရှားတာပေါ့အဲ့တော့စီမီတိုင်းလှူရတဲ့အချိုး10ပါးဒါခုနပြောသွားတဲ့သီရိမာကြီးဒီအကြောင်းနဲ့ ਨੇ ထုတ်လိုက်တာပါပဲတာဝတိန်သာနတ်ပြည်မှာတဲ့အမြင့်ယူဇနာ60အကျယ်ယူဇနာ30ရှိတဲ့ဒါဘိမှန်ကြီးတွေရတယ်ဒါသူတို့ဘုရားရခဲ့တာပြောတာဂျန်တဲ့ပုဂ္ဂိုလ်လည်းအကျံမြင်ပြောရရင်နတ်ပြည်ရောက်မယ်ပေါ့နောက်မကြီးမတွဲနိုင်တဲ့စီပီးတိုင်းနေရာနတ်ဘုံရှိတဲ့လောက်ထွန်းလင်းတောက်ပါတယ်ဒါလည်းအကျိုးပေးမှာပဲအဲကြည်ကျင်နေဆိုလို့ရှိရင်တဲ့အထက်လည်းမော့စရာမလိုဘူးအောက်လည်းငုံစရာမလိုဘူးဘေးလည်းလှဲ့စရာမလိုဘူးတဲ့ဒါနောက်ကျောဘက်မှတစ်ပါးကျန်တဲ့သုံးမျက်နှာပေါ့နော် 3D လို့ပြောသလိုပေါ့သုံးမျက်နှာငုံကြည့်စရာလှဲ့ကြည့်စရာမော့ကြည့်စရာမလိုဘဲနဲ့ဒီတောင်နေနိုင်ရန်နေဘလောက်ပဲခြားခြားပဂရီမျက်စိနဲ့မြင်သလိုအရမျက်နှာအားလုံးကိုမြင်နိုင်တယ်တဲ့အဲ့ဒါကဘုန်းကြီးတို့သုခတိဒုက္ခတိလားမဲ့ပုဂ္ဂိုလ်တွေကိုလည်းပဲအစီအတာအပိပယ်မရှိဘဲနဲ့ကြည့်ရှုနိုင်နေတာ
เดี๋ยวบาสักคู่เป็นยังโอเวอร์พงยูโรดีสุดูปาปาตาญาสุราขอราชีดีเดียตลอดวารีเอสุดีเนปริตันดีพออาสานเนพออาสมบ่เนาะเอทาริโกจิชูนายเนสุเรอเนทาบ่สุดูปาปาตาญาสุราตาเดี๋ยวบาสักคู่เป็นยังบ่นาชิจิตโตนั่นเมเนเตียโตสัจจามินโนยมีพยาพิยาเรคุณน่ะပြောသလိုပဲထိုးထီးဒီမားဒီအကြောင်းကိုကြည့်ပြောတာအခုကကိုယ်ယောက်ျားကြီးဖြစ်နေတော့เนาะနတ်မင်းဖြစ်မှာပေါ့စัจ जा မင်းဖြစ်မှာပေါ့ဟာစီမိတိုင်းလှူလို့ရှိရင်တော့ရှစ်ကြိတ်သောနတ်မင်းနဲ့တရားသောစัจ जा မင်းတွေမိဖုရားအဖြစ်ရမယ်ဆိုတော့ငါပြနေတော့ယောက်ျားနဲ့မိမဖြစ်တော့မှာပဲလို့ထင်တယ်မဟုတ်ပါဘူးဒါကထိုးထီးဒီမားကြီးတို့ရဲ့အကြောင်းကနေယူပြောတာခွန်ကြီးတို့ကအဲယောက်ျားသားဆိုရင်နတ်မင်းနဲ့စัจ जा မင်းဖြစ်นาဖြစ်လျာဘွားတွေမှာစီမီတသိန်းဝန်းရံနေဒါတော့သူရခဲ့တာပြောတာကျန်တဲ့ပုဂ္ဂိုလ်ကတသိန်းနဲ့ဖြစ်ရင်ဖြစ်မယ်ယော်လဲယော်ရင်ယော်မယ်ကြော်လဲကြော်ရင်ကြော်နောက်မန္တအသိပင်ရင်ပြသလှိုင်းကူစိတ်ငြိမ်တဲ့တော်ချောင်းနေမှာဇံဝေနံဇံဝင်စားနေတဲ့အခါမှာစီမီတိုင်း၅တိုင်းထွန်းတောက်ပါတယ်ဒါပင်စားတီဗီကသူလူခဲ့တာ၅တိုင်းမို့လို့၅တိုင်းလာတော့ပေါ့နောက်ဒေဘာစကုအဘိညာဉ်ဟာအထုစင်ကြဲပြီးတော့အဘိညာဉ်ရဲ့အထုတိတ်ကိုရောက်တယ်ဒါတော့ဒေဝဇဂုအဖေညာတော့အားလုံးဆိုင်တယ်။ဒါအစီမီလူတန်းတဲ့ပုံကိုယ်လေးတောင်းတာတဲ့အတိုင်းရ။နောက်စီမီတိုင်းလှူခဲ့တဲ့အချိန်ကစပြီးတော့ကဘာတသိန်းတိုင်ဒုက္ခရီဘဝမရောက်ရဘူး။ခုနှစ်နှစ်အရွယ်မှာကိလေသာကုန်ခန့်ရဟန္တာမှာဖြစ်ခဲ့တယ်။နောက်ဘုန်းကြီးတို့အများဆိုင်တာလေးပေါ့။စီမီပူဇော်ရတဲ့အကျိုးဒါကတော့အများဆိုင်ပဲ။အခုဘုန်းကြီးတို့ဘောရဘာသာတွေလူတန်းနေတဲ့စီမီပူဇော်ရတဲ့အကျိုးဟာအဲ့ဒီ6မျိုးကတရက်ကိုသွားကျေးဇူးပြုမှာဒါလေးကတော့သိတဲ့အခုနောက်တော့ဒေါက်အောင်ချင်းဆိုင်တဲ့ဟာတွေနဲ့တော့မတူဘူးဒါအများဆိုင်ပေါ့ဘာလဲဆိုတော့စီမီပူဇော်ရခြင်းအကျိုး6ပါးကဖြစ်လျာဘဝတိုင်းမှာစီမီများစွာကောင်းစွာတောက်ပါတယ်ဒါကအရက်ဘက်ကပဂရိစီမီလည်းရှိသလိုကံတရားကပေးတဲ့အလင်းရောင်စီမီတော်မသစ္စာပေးတဲ့အလင်းအောင်ဒါတွေလည်းရှိတယ်။နောက်ပြီးတော့ဘုန်းကြီးနည်းနည်းပြောပြမယ်။နောက်နိုင်ရန်တစ်ဖက်ကြောက်တောင်တစ်ဖက်တောင်စသည်ဘလို့ပဲကာချာကာစီကာစီကြော်လွန်ပြီးတော့ကိုယ်လိုရှိတဲ့အရာဝတ္ထုကိုမြင်နိုင်တယ်တဲ့။နောက်မျက်စိတွေအထုစင်ကြဲတယ်ဒါကတော့သိချတယ်။ဒါဘုန်းကြီးကိုယ်တိုင်ပဲမျက်စိမကောင်းငငယ်ရယ်စာသင်တဲ့ကာလအိုးမျက်စိရောကတော်တော်ကြည့်ကြပါလေ။ဒီမိဒီကာတွေလောက်တဲ့ရှေ့ပိုင်းနေဆိုရင်ဒါဆာမကြည့်နေအောင်။အဲ့ဒါတပည့်ဥစဉ်တစ်ပါးဥတုမနာတဲ့။ဟိုးပြီးလင်းမြွတ်နေ။တက်တူကျောင်းကခုတော့ကျောင်းနိုင်ဘုန်းကြီးဖြစ်နေ။အဲ့သူ့ကိုကိုကြီးတောင်းပြီးတော့ကိုချစ်ချင်တဲ့စာလေးတွေကိုအဲ့ခေတ်ကတော့ကက်ဆက်ခေတ်ပေါ့။ကက်ဆက်ခွေနဲ့သူ့ကိုအတန်ဖန်ခိုင်းတာတဲ့။အတန်သွင်းခိုင်းတာ။သူအတန်လဲကောင်းတယ်။အဲသူတွင်းထားတဲ့အတန်ကက်ဆက်ခွေကိုမှဘုန်းကြီးကနားထောင်ရတယ်။နားထောင်ပြီးတော့စကြရတယ်။အဲ့လိုလုပ်ခဲ့ရတယ်။အဲ့ဒါမိုးမိတ်ကိုမြင်စာသွားကြတော့တခါကြီးတယောက်ကရှောက်တယ်။တဘာသာကြီးဘုသူတာလည်းရှိတော့အရှင်မရတဲ့အရှင်မရမျက်စိမကောင်းဘူးဆိုတာဒီရောသိရတယ်။ဟုတ်တယ်တခါကြီးစာကြက်ပြီဆိုရင်လည်းအဲ့ဒါမျက်စိကိုချွေတာကြက်။အောင်။ဟိုခါတဲ့နောက်ကျောတွေထိဒီစက်တွေထိအောင်။အရှင်မရလည်းစာတင်ထားတာပဲတဲ့။ညစာဖရားရဲ့ဝိစာသနာတမနာကုံတော်ကြီးကကောင်းတာပဲဖရားတဲ့ပင်မပွားစမ်းပါတဲ့အဲအဲ့ဒီနောက်ဘုန်းကြီးတို့လည်းသတိထားပြီးတော့ပွားခဲ့တာအခုချိန်นี้မျက်စိအမှန်တန်ကောင်းပါတယ်ဒါဟိုအဲ့ဒီဟာတစ်ချက်အဲ့ဒီကိုမရောက်ခင်မှာပဲဘုန်းကြီးကဘာလုပ်ခဲ့လဲဆိုတော့ဘယ်ဖရားသွားသွားဘယ်ရတ္ထေသားသွားသွားစီမီအထုပြုလှူတယ်ဘုန်းကြီးဦးဝင်းကရွာမှာဆိုအဲ့တော့ငါမီးဒီပါနေမရှိသေးဘူးဒါဘုန်းကြီးဒီဇေဘိုးဒီအမြဲတမ်းဒီပါလှူပေးတယ်အဲ့ဒါပါလဲဆိုတော့ဟိုစီမီအလှဟာပညာမျက်စိအလင်းရောင်ကိုဖြစ်စေတယ်ဆိုတာမန္တဆက်ကအလင်းရောင်ကိုလည်းဖြစ်စေပါတယ်ပကတိမျက်စိပေါ့နောက်အချံရံနေတောက်ပါတဲ့သရာတရားရှိသူဖြစ်တယ်ပညာဉာဏ်ကြီးတယ်ဒါဒါဒါစီမီပူဇော်ခြင်းအကျိုး6ပါနော်စီမီလှူတယ်ဆိုလဲအခုနာရီရတာပါပဲနော်အိုးအဲ့ထဲမှာစီမီထဲမှာရှေ့ခေတ်ကတော့ထောပတ်တင်နဲ့လှူတာဖြစ်တယ်ထောပတ်လှူတဲ့ထဲမှာလည်းအဲ့ဒါပါတာနော်ထောပတ်လှူတဲ့ဆိုရင်တဲ့ခွန်အားပလာနဲ့ပြည်စုံနဲ့ရုပ်ဆင်းလှပါတယ်န
เนาะชวนลันวามยอกผ่ตาตมียาเนี่ยอนายอกากินเนี่ยตันရှင်းสินเจสุဖြစ်တယ်ดาทบไปอลูได้อโจเด้มาละป่าနောက်ซีมีได้ลูได้อโจเด้มาอเมียวเมียตูဖြစ်တယ်อิงาจีเงินเนี่ยปี้ซงเนี่ยตัตติน้าเลยเด้เนาะตัตติน้าเลยตูรู้ตมุทาได้ปัญญาศีสุဖြစ်တယ်ดาดาดิดาတော့ဒီအကျိုးလေးတွေရှေ့ရခေါင်းစဉ်နဲ့ရှိထားတော့ပြောပြတာအဲ့ဒီမှာခုနပြောလိုက်တဲ့အကျိုးတရားတစ်ခုပေါ့နော်ဘာအကျိုးတရားတစ်ခုလဲဆိုတော့ဒီစီမီလူတန်းနဲ့အကျိုးတရားဟာမျက်စိကြည်လင်စေတယ်ပေါ့နော်မျက်စိကိုကြည်လင်စေတယ်အဲ့အဲ့ဒါလေးနဲ့ပတ်သက်လို့ဘုန်းကြီးတို့စာထဲမှာအဲတွေ့မိတာလေးပေါ့နော်စာထဲမှာတွေ့မိတာလေးရှိတယ်ပါလဲဆိုတော့ဟိုတိဝိမင်းကြီးအကြောင်းပေါ့နော်တိဝိမင်းကြီးဆိုတာအားလုံးသိပါတယ်ဖရာလောင်းအဲ့ဒါတိဝိမင်းကြီးဟာအခုပြောသွားတဲ့ဒေဝစကုအဖိန်ကြီးနေဘာမှမရဒေဝစကုအဖိန်ကြီးမရအဲ့ဒေဝစကုအဖိန်ကြီးမရနောက်ပြီးတော့လူသားအဖိန်ကြီးတကိုးမရှိဘူးလူသားလည်းဖြစ်တယ်ဒါမှမဟုတ်ဒီနန်ရန်နေခုနပြောတဲ့တောင်ကြီးတွေကားစီထားတဲ့အခါမှာအဲ့ဒီနန်ရန်နေတောင်ကြီးတွေကိုဖောက်ထွင်းပြီးတော့မှပြောရရင်တော့မြင်နိုင်တယ်ဗျာကဲမြင်နိုင်တယ်နောက်ရှေးအသုံးယူဇနာတရားပေါ့ဒီခေတ်ဆိုအောက်ထစ်ဆုံးမှန်ရှိရပါရှိရှင်းစမ်းနော်မှန်လေးကိုနှစ်ပြန်လုံးကြီးပါအဲ့တော့ယူဇနာတရားလောက်ရှိတဲ့အဝေးကိုလည်းလှမ်းပြီးတော့မြင်နိုင်တယ်သိပြီမင်းကြီးဘယ်အချိန်နေဘယ်အချိန်ခါမှာဘာကြောင့်မြင်ရတယ်လဲဒါတော့တိဝိဆက်တော်မှာအကျည်ကြီးလာတယ်အဲ့ထက်ကဘုန်းကြီးတို့အမြတ်မြလေးပြောပြမယ်နော်တိဝိမင်းကြီးရဲ့ဟိုထူချားတဲ့အမြင်ရဖို့လေးပေါ့နော်ဒါဒီမှာဒေဝစကုအဘိညာဉ်နဲ့လဲစက်နေလို့ပြောပြတယ်လူသားဖြစ်တယ်အဘိညာဉ်လဲရထားတာမဟုတ်ဘူးဒါမှမဟုတ်နိုင်ရန်နေကာစီထားတော့လဲတောင်ကြီးတွေပိတ်စီထားတော့လဲမြင်နိုင်စွမ်းရှိတယ်ဘလောက်အထိအဝေးအထိလဲဆိုယူဇနာတရားလောက်ဝေးกว่าတောင်မှမြင်နိုင်တယ်ပြောရရင်တော့ဘုရားလောင်သီဝိမင်းကြီးဟာဒီအမတန်အလူအတန်းဝါသနာကြီးတယ်ရှေခေဘုရင်ရဲ့ထုံးစံအတိုင်းပဲနော်ဒီမြို့တော်တကားရဲ့မျိုးတော်တကားရဲ့မျိုးတကားလေးပေါက်မျိုးတကားလေးပေါက်ရဲ့အနန်းတော်တကားရဲ့နန်းတော်တကားရဲ့မျိုးတကားလေးပေါက်ရဲ့နောက်မျိုးလေအလုံး6ဌာနမှာအလူမန်းတက်ကြီးဆောက်ပြီးတော့တနေ့တနေ့ဟိုဒါရှေခင်မင်းကြီးကအတပြား6သိန်း6သိန်းစွန့်လှူတယ်ဆိုတာရှိဝေဒန္တရာမင်းကြီးလိုပဲတိဝိမင်းကြီးလည်းအမတန်လှူဒါနရဲရင်ပါတယ်မင်းကြီးရတော့ဒါမျက်စိဖောက်လှူတာနာမည်ကြီးတာဝင်လာဆန်းရှိရဲ့လာဆုပ်ရှိရဲ့နောက်လာဆန်း15ရဲ့လာဆုပ်15ရဲ့လာဆန်း14ရဲ့လာဆုပ်14ရဲ့အဲ့ဒါလိုဥပုသ်တင်းနေတယ်။နော်အဲ့ဒီနေ့တွေဆိုရင်သူ့လှူတဲ့အလှူတွေကိုလှည့်လှည့်ကြည့်တယ်။အဲ့ဒါဒီနေ့ကျတော့မိမိရဲ့အသားအသွေးနှလုံးမျက်စိတွေကိုလှူလို့တဲ့ဆန္ဒဖြစ်လာတယ်။ဖြစ်လာတာကတော်တော်ပြင်းပြင်းပြပြဖြစ်လာအဲ့ဒီထဲမှာတရားမင်းရနေပြီးတော့သီဝိမင်းကြီးရဲ့ဒါဒါနဆန္ဒပေါ့လေလှူဒန်းလို့လဲဆန္ဒဒီဘလောက်ထိအဲဆွန်လှူဒန်းလို့တလဲရဲရင်တလဲပေါ့လေအလှူဒါနဘလောက်ရဲရင်တလဲစမ်းညင်တာနဲ့အာမျက်စိမမြင်နဲ့ပုံနာအသွင်ဖန်ဆင်းပြီးတော့ဒီဝိမဉ္ဇီထံလာပြီးတော့မျက်စိအလှခံတယ်မျက်စိအလှခံတယ်အာဒီဝိမဉ္ဇီကလည်းတခါလေလှူခြင်းနေတာအဲ့ဒါရှင်လန်းဝန်းတာအာရစွာနဲ့မျက်စိတွေကိုတခါလေတီဝီကဆေးဆရာကိုခေါ်ပြီးတော့ဆေးနဲ့ဖောက်ပြီးတော့အဲ့ဒါခုနပုံနာပေါ့အမှန်တော့တရားပါပဲနော်တရားမင်းဖန်ဆင်းထားတဲ့ပုံနာကိုလှူဒန်းလိုက်တယ်နောက်ပြီးတော့ဒီတိုင်းပြည်ကိုလည်းမူမတ်တွေကိုအပ်ပြီးတော့အဲ့ဒါဥယျာဉ်ထဲမှာပဲနေတော့တာအဲ့ချင်းခါမှာတရားမင်းရနေတိဝိမင်းကြီးကိုလာပြီးတော့ဆုပေးတာပေါ့နော်ဆုပေးတာ
ဲ့တော့တိဝိမင်းကြီးကပြန်ပြောတယ်တရားမင်းတဲ့ငါဟာဥ္စာယရနာများစွာငါမှာရှိနေပြီသားတဲ့အခုအခါမှာငါဟာမျက်စိကန်းနေပြီအကန်းကြီးဖြစ်ကန်းနေတဲ့ငါအတွက်တော့တခြားဘာမှမလိုချင်တော့ဘူးတဲ့တေပဲတေချင်တော့တယ်တဲ့တေချင်းကိုသာအလိုရှိပါတော့တယ်အဲ့တော့တရားမင်းကမေးတယ်မင်းကြီးဘာကြောင့်မလို့တေလို့တာလဲပေါ့အာငါမျက်စိကန်းနေတာလေတဲ့မျက်စိကန်းတဲ့အတွက်ကြောင့်တေချင်တာပေါ့တဲ့အဲ့လိုပြောတော့တရားမင်းကပြန်လျှောက်တယ်အရှင်မင်းကြီးတဲ့အလူဌာနဆိုတာဟာနောင်ဘဝအတွက်လှူတယ်ဆိုတော့ညာလဲပဲနော်ဒါဘုန်းကြီးတို့အများစုရဲ့စိတ်ဆန္ဒကတော့အဲ့တိုင်းပါပဲအလူလုံးမှာနောင်ဘဝကြလို့ရှိရင်ဘွားကောင်းလေးရအောင်ပေါ့အဲအလူလုံးမှာနောင်ဘဝကြရင်ဒီကောင်းချီးချမ်းသာတွေရအောင်ပေါ့လေနော်အဲ့လိုစသည်ဖြင့်မိမိတို့လှူနေကြတဲ့အလှူဌာနဟာအများစုကဘယ်ဟုတ်ကြီးတန်ကြလဲဆိုရင်နောင်ဘဝနောင်ဘဝပဲအခုပြောတဲ့တိဝိဆက်နော်ဆက်လို့ကြီးဆက်ပဲလဲကြာဘူးကြတာများပါတယ်တေသာသူနေမဘူးသနာဝိဝေဆိုတာနော်အဲ့တော့အဲ့ဒီတေဆိုတာပါတော့တိမိဆက်ပေါ့သာသရပါဘုမဟာစနကသဘသူဆိုတာသူဝနာသာမဘဒေသာသူနေနေဆိုတာနေမိဆက်ဒေသာသူနေမဆိုတာမဟောတရဆက်ဘူဆိုတာဘူရိတတဆက်ဘူရိတဆက်ဒေသာသူနေမဘူးစံစန္ဒကုမာရဆက်နာရတဆက်ဒေသာသူနေမာပူဇာနာဝိဝိဓုရဆက်နော်ဝိဓုရဆက်နော်ဝတ္တန္တရာဆက်နော်တေသသူနေမာပူဇာနာဝိဝိသတ္တကြီးဆဲပွဲနေရှိတယ်နောက်တစ်ခါဒီဘက်မှာလည်းပဲဘုန်းကြီးတို့950သတ္တကြီးဆိုတာရှိတယ်အဲ့ဒီထဲမှာအခုပြောသွားတဲ့တိဝိသတ္တကြီးနော်တိဝိမင်းကြီးရဲ့ဇတ်တော်ကြီးမှာဆိုရင်ဥမာတရားမင်းကပြောပြီလေဒီဒါနဟာတဲ့ဟိုနောင်ဘဝအတွက်နောင်ဘဝအကျိုးအတွက်အထောက်အပံ့ဖြစ်တယ်ဆိုတော့ညာလဲပဲတဲ့ဒါနပိုင်ရှင်ဟာဘာလို့လို့ရလဲတစ္ဆာဆိုလို့ရနော်ဒါနပိုင်ရှင်ဟာတစ္ဆာဆိုလို့ရအဲ့လိုတစ္ဆာဆိုလိုက်မယ်ဆိုရင်အဲ့ဒီတစ္ဆာအစွမ်းကြောင့်မို့လို့အရှင်မင်းကြီးရဲ့ဒီကန့်နေတဲ့မျက်စိဆိုကြပါနော်ကန့်နေတဲ့မျက်စိရပြန်ပြီးတော့ဒီအလင်းရနိုင်ပါတယ်ဟောပြန်ပြီးတော့အလင်းရနိုင်ပါတယ်အဲ့ဒီစကားလေးကြားလိုက်တယ်ရှင်မင်းကြီးတဲ့နောင်ဘဝအတွက်လှူတာဆိုတော့လည်းပဲဒါနဆိုတာဒီဘဝအကျိုးအတွက်လည်းပဲထောက်ပံ့ဖြစ်တာပါပဲတဲ့နော်တိုက်ရိုက်ဟာမင်းကြီးပြောလိုက်တဲ့တရားမင်းကြီးပြောလိုက်တဲ့စကားရှိတယ်အဲ့တော့တစ္ဆာဆိုတာပဲဘုန်းကြီးတို့ကြော်လိုက်ပါတော့အပြန်ကောက်ပြီးတော့ထောက်ထားဖတ်နေကြာသွားပါလေအဲ့တော့မင်းကြီးတဲ့နောင်ဘဝအတွက်လှူတယ်ဆိုတော့လည်းပဲဒါနဆိုတာဒီဘဝအကျိုးအတွက်လည်းပဲထောက်ပံ့ဖြစ်ပါတယ်အဲ့တော့ရှင်မင်းကြီးအနေနဲ့ဘာလို့လဲတစ္ဆာတာပြုပါတဲ့နော်ရှင်မင်းကြီးအနေနဲ့တစ္ဆာတာပြုပါတဲ့တစ္ဆာပြုတ်လိုက်မယ်ဆိုရင်အရှင်မင်းကြီးရဲ့အခုကန့်နေတဲ့မျက်စိတွေဟာပြန်ပြီးတော့ပေါ်လာတာပါလိမ့်မယ်အဲဒါလိုမျိုးလဲ
ပြောလိုက်ကြောတိဝိမဉ္ဇီကအဲ့ဒီမှာတစ္ဆာဆိုတယ်တိဝိမဉ္ဇီတစ္ဆာဆိုတယ်အချင်းချုပ်နံပါတ်1တိဝိမဉ္ဇီကငါထံအလှခံသူဟူသည်မြတ်ကိုငါသည်နှစ်သက်မြတ်လို့ပါတယ်နော်ငါထံအလှလာခံတဲ့ပုဂ္ဂိုလ်တွေကိုငါဟာနှစ်သက်မြတ်လို့ပါတယ်ခုနရှင်မင်းကိုတရားမင်းပြောတဲ့အကိုကားပါဠိလေးခုနဖတ်မလို့မဟာရာဇာတဲ့မြတ်တော်မင်းကြီးတဲ့ဒါနန္နာမအလှအတန်ပေးကမ်းလှူဒန်းတဲ့ဆိုတာနာကေဝလံတံပရာယထမိဝတိယတိပိစုပန်တက်တက်အဲတက်တက်တမနောအကျိုးအတွက်သာလင်ဟိုမေ့လူတာမဟုတ်ပါဘူးတဲ့ဒေဋ္ဌဓမ္မထာယပိပစ္စယဟောတိဒီပိစုပန်ဒေဋ္ဌဓမ္မဘဝအတွက်လည်းအထောက်ပံ့ဖြစ်ပါတယ်တွန်ဆဧကံဆက်ခွန်ရာစီတော့တမင်းကြီးဒီမျက်စိတစ်ဖက်ကိုဟာယာစီတော်တွေ့တာသည်မျက်စိတစ်ဖက်အလှခန္ဓာကိုတော့မျက်စိနှစ်ဖက်လုံးတွေ့ခဲ့ပါတယ်ဒီနာတစ္ဆာကိရိယံကရောဟိဒါကြောင့်မလို့အတင်မင်းကြီးတစ္ဆာပြုပါတရားမင်းရှောက်အဲအဲ့ဒီခါကျတော့မှတန်တုတ်တော်မဟာသတ္တောတဲ့အဲ့စကားကြားတဲ့ခါဘုရားအောင်တိဝိမင်းကြီးကတက်ကတစေတိမမဆက်ခွန်ဓာတုကမောအဉ္ဉံဥပါယံမာကရိနော်မမဒါနနေတန်ဒီနေဝမေဆက်ခုဥပ္ပစတုဆိုပြီးတော့နော်ဟိုတခြားအကြောင်းနေငါမပြုဘူးတဲ့ငါလှူထမ်းထားတဲ့ဒါနရဲ့အကျိုးဆက်အနေနဲ့ပဲငါမျက်စိဖြစ်ပေါ်လာငါပြုမှန်ဆိုပြီးတော့သူပြုလိုက်တာလေမဟာရာဇာအဟံတက်ကောဒီဝရာဇာပြီးနပရိတန်ဆက်ကွန်ဓာတွန်တကောမိတရားထိန်နာဌာနတာဖလီနေဝတိဆက်ခုဥပိစေတိတိအပိပါတယ်နော်အဲအဲ့ဒီမှာဂျာမင်းကြီးတိုက်တွန်းတာနဲ့ဘုရားအလုံးတစ္ဆာပြုပါတယ်ရေမန်ယာစီတုမာယန္တိနာနာကတဝနိဖကယောပိမန်ယာစတိတတ္ထသောပိမေမနသောပိယောဣတိနာတစ္ဆာဝိစေနာဆက်ခုမေဥပိစထာဒါလေးပြောချင်တာနော်ကိုဆိုလိုက်တဲ့ဟာလေးကိုဆိုလိုက်တယ်ဆိုပြီးတာနဲ့ဣတိနာသစ္စာဝေစင်နာစက္ခုမေဥပ္ပဥပ္ပစ္စတာငါဤငါထံတဲ့အလှခံလာသူဟူသည်မြတ်ကိုငါသည်နှစ်သက်မြန်တော်အာဤဣတိနာသစ္စာဝေစင်နာစက္ခုမေဥပ္ပစ္စတာဤသစ္စာစကားကြောင့်ငါအာမျက်စိပြန်လဲဖြစ်စေတည်းဒါလေးဒါလေးနော်လူရင်းချုံရင်ဒါလေးပဲငါထံအလှခံလာသူဟူသည်မြတ်ကိုငါသည်နှစ်သက်မြန်တော်ပါတယ်တော်ပြီမင်းမနာတော့ပြီရောတဲ့ဒေနာတိဣဒေနာတိသဝေစေနစက္ခုမေဥပပစ္စတာဤတိသစကားကြောင့်ငါအာမျက်စိပြန်လဲဖြစ်ပါစေတည်းဆိုတော့အဲ့ဒီမှာမျက်စိတလုံးပြန်ပေါ်လာတယ်ဗျာဣဒေနာမေတိသဝေစေနဧကံမေစက္ခုဥပပစ္စတာဥပပစ္စတူတလုံးပေါ်လာတယ်အထတ္တနော်သာရာဆရာပြောတယ်ဝဆနာနန္တရမေဝပထမံစက္ခုဥတ္တပါတိဘုရားတော်တိဝိမိန်သစ္စာဆိုပြီးတာနဲ့မျက်စိတလုံးပေါ်လာတယ်။နောက်တစ်ခါဆက်ပြီးတော့ဆိုတယ်ငါသည်ဟောဒီမျက်မှန်မြင်ပုံနာအားငါဤမျက်စိအစုံကိုနှလုံးလုံးကိုလှူဒန်းပါတယ်။ထို့အခါငါအားအလွန်နှဲ့သက်ဝမ်းမြောက်ခြင်းဖြစ်ခဲ့ရတယ်။ဤသစ္စာစကားကြောင့်ငါအားမျက်စိတလုံးဖြစ်ပေါ်လာစေတည်း။နော်ယမန်တော်ယာစီတုံအခါအားခါဒေဟိစက်ခုန်ဒီပြမနောတတဆက်ခုနိပါတာတင်ပြမနတဝနေပကောပိညောမံအာဝီတိပိတိတောမနတင်ဆနပကံဣတိနာတစ္ဆဝိစေနာဒုတိယံမေဥပပစ္စတာလိုရင်းကတော့ခုနဟာပါပဲငါသည်မျက်မမြင်ပုံနာကိုနော်မျက်စိအစုံလှူဒန်းခဲ့တယ်အဲ့ဒီခါမှာငါအလွန်နှစ်သက်ဝမ်းမြောက်ဖြစ်ခဲ့ပါတယ်ဣတိသာသကားကြောင့်ငါရဲ့အဲနောက်ထပ်မျိုးလုံးလုံးဖြစ်ပေါ်လာပါစေတည်းအဲ့လိုလေတစ္ဆာဆိုပြီးတော့တင့်ခနေညီဝဒုတိယံပြီးစက္ခုဥတ္တပါတိအဲ့ခဏမှာပဲနောက်တလုံးမျက်စိပေါ်လာပါတယ်ဟောအခုပေါ်လာခဲ့တဲ့မျက်စိတွေဟာကံမျက်စိတွေမဟုတ်တော့ပါဘူးတစ္ဆာပေးတဲ့မျက်စိတွေဖြစ်သွားပါပြီနော်စားရဲရလဲဒီလိုရှိပါအရှင်ပေါ်လာတဲ့မျက်စိတွေမဟုတ်တော့ပါအခုပေါ်လာတဲ့မျက်စိတွေတဲ့နော်ဒေဝစက္ခုလည်းမဟုတ်ပါ
นาะติสสาปารมีตานุภาเวนะตัมพูตานิสักขุนีเตติสสาปารมีเยอนุโบจองဖြစ်လာတယ်မျက်စိတွေတဲ့အဲ့ဒီติสสาတို့ကြောင့်ဖြစ်ပေါ်လာတဲ့မျက်စိတွေဟာပကတိမျက်စိနဲ့လည်းမတူသလိုเนาะအဖေညာမျက်စိလို့လည်းမဟုတ်ပါဘူးဒါအစွမ်းအားတော့အတူတူပဲအညာမျက်စိတို့ဖြစ်ဘာပြောမလဲနာယံနေတောင်နေတောင်ဖောက်ထွင်းပြီးတော့မြင်နေပါတယ်တဲ့ယောဇနာတရားဝေးတဲ့အဆင့်ကိုလည်းမြင်နေပါတယ်တဲ့ဟောဒါလေးဟာအင်မတန်ထူးခြားတဲ့เนาะတရားပေးတယ်လို့တော့ဒီဟိုကပြောမှာပေါ့တကယ်တော့တရားပေးတာမဟုတ်ပါဘူးသူ့ရဲ့ဒါနအခြေခံတော့သစ္စာပါရမီပေးလိုက်တာပါသစ္စာပေးလိုက်တာဒါကြောင့်မလို့ဘုန်းကြီးတို့အဲ့ဒီနီးလေးတွေဟာသုံးနေပါတယ်เนาะဒီမှာသုံးခဲ့တယ်လို့ပဲဣဒိနာသစ္စာဝိစေနာဣဒိနာသစ္စာဝိစေနာသုံးဖို့ဣဒိနာသစ္စာဝစနေနာရပါတယ်เนาะကိုကြိုက်တယ်လို့သုံးလို့ရပါတယ်เนาะနော်အဲ့ဒါလေးဣဒိနာသစ္စာဝိစေနာသက္ခုမေဥပပစ္စတနော်ဣဒိနာသစ္စာဝိစေနာသက္ခုမေအဲဒုတိယမေဥပပစ္စတဒီလိုအသုံးနှုံးလေးတွေရှိတယ်ဒါကတော့ဘုန်းကြီးတို့ဆက်လို့ပြောတာဖြစ်ပါတယ်အဲ့တော့ဒီနေ့ပြောမှာကတော့ဘုန်းကြီးတို့ဒီကိတာခောရမီကိတာခောရမီထေရီမာကြီးအကြောင်းနည်းနည်းလေးပြောပါမယ်အဲ့တော့ကိတာခောရမီထေရီမာကြီးဆိုတာတကယ်တော့တထေသမီးပါပဲတထေသမီးပါပဲအဲသူ့ရဲ့ဖြစ်ပုံအကျဉ်းလေးကတော့တာဝတိမျိုးကတထေတယောက်ဂရေ40ဥစ္စာဂရေ40ကျော်ရတယ်နောက်ကံကုံတော့မိသွေးတွေဖြစ်ကုန်တယ်အဲ့ဒါတငယ်ချင်းတယောက်ကလာပြောတော့ဟာမင်းကတခါလေရန်ကျတော့အပြောက်ပြောက်သွားတာအခုဟာအပြောက်မဟုတ်အပြောင်းပဲရှိသေးတယ်အပြောင်းဆိုရင်ကံကောင်းသူနဲ့တွေ့ရင်မူလအပြန်ဖြစ်နေတယ်အဲ့တော့မင်းအိမ်မှာဟောဒီရွှေကနေဖြစ်သွားတယ်မိသွေးတွေကိုတင်ရောင်းกว่าလာဝဲတဲ့ပုဂ္ဂိုလ်တယောက်ကနေဟဲ့ဘာဖြစ်လို့ရွှေတွေကိုခုလိုလမ်းမေးချရောင်းနေတာလဲဟိုးရွှေဟုတ်လားဘာညာမေးပြီးတော့သူ့ကိုကြည့်လိုက်နော်ကိုင်ပြားသန်းကိုင်ပြားသန်းကြည့်လိုက်လို့အဲရွှေဖြစ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကသင်တို့ဒါကဲမဲ့ပုဂ္ဂိုလ်ပဲအဲ့လိုမဟုတ်ဖဲနဲ့အင်းမိသွေးတွေဘာလို့ရောင်းဩမိသွေးရှိလို့မိသွေးရောင်းတာပေါ့အင်းဒါလိုပြောလိုက်တော့အဲ့ပုဂ္ဂိုလ်သင်တို့ကဲမဲ့မဟုတ်ဘူးအကြံပြင်းပေါ့အင်းအဲ့ဒါလို့နဲ့အဲ့ဒါမိရွှေရနေဖြစ်သွားတဲ့မိသွေးတွေပေါ့ဗျာအဲ့ဒါချရောင်းတာကျန်တဲ့ပုဂ္ဂိုလ်တွေကတော့မိသွေးရမိသွေးပဲမြင်ပါတယ်အဲအခုကိတာခေါရမီဖြစ်လာမယ်မျိုးသမီးလေးကတော့နော်ပြောရလို့ရှိရင်ဘုံကံပါခဲ့တာဘုံကံပါခဲ့တာအဲ့ဒါတော့ရွှေလို့မြင်တယ်ဟောလဲအကြံပေးတဲ့ပုဂ္ဂိုလ်ပြောထားတဲ့မိန်းကလေးဖြစ်ရင်မင်းတို့သားနဲ့ပေးစားလိုက်သမီးဖြစ်လို့ရှိရင်လည်းပဲမင်းတို့သားနဲ့ပေးစားလိုက်သားဆိုရင်လည်းမင်းသမီးနဲ့ပေးစားလိုက်ပေါ့ဗျာအဲ့လိုမှားထားတာအဲ့ဒီဥစ္စာအရာဒီကိတာခေါရမီယာလာတဲ့ခါကျတော့တွေ့သွားတဲ့ခါကျတော့သဘောကျပြီးတော့အဲ့ဒါအိမ်အသားနဲ့ပေးစားလိုက်တာအဲသူလည်းတထေသမီးဖြစ်သွားတယ်ပေါ့ဗျာနော်တကယ်တော့အဲသူလည်းပဲအဲဘုန်းကရှိခဲ့တဲ့အမျိုးသမီးပါပဲနော်ခုနပြောခဲ့သလိုပါပဲနော်အဲ့ဒီရောင်းနေတဲ့အချိန်ကမှကိတာခေါရမီရောက်လာတယ်နော်ကိတာခေါရမီရောက်လာပြီးတော့မှအဲဒါတထေသမီးဖြစ်သွားတယ်ပေါ့ဗျာအဲ့တော့ကိတာခေါရမီဟာအဲ့ဒီအိမ်မှာတထေသမီးဖြစ်သွားတဲ့အချိန်ခါမှာပဲเนาะဒီကိုယ်နေပါလေရပြီးတော့တာယောက်ျားလေးပါလေမွေးတာပေါ့เนาะမွေးတော့အားလုံးကလည်းဝိုင်းချစ်ကြတာပေါ့အဲဒါမျိုးလို့လေကလေးလေးကသွားနိုင်တဲ့အရွယ်လေးမှာပဲကွယ်လွန်သွားအိုးပူဆွေးငိုကြွေးအဲအဲ့ဒီအချိန်ခါမှာတားစီကိုကုမဲ့นี่ก็อาชาก็နေပြီးတော့ဘုရားထံလွတ်လိုက်တဲ့ခါကျတော့ဘုရားကနေတော့ဆင်းနီလေးတောင်းတယ်လေဆေးကိုတော့အလားဟိုဘယ်လိုပြောမလဲတင်သားတွေကိုကုချင်တယ်ဆိုရင်ဘာခေါ်မလဲဒီလူမသေးဘူးတဲ့အိမ်အနေပြီးတော့မုံညင်းလေးပေါ့เนาะအဲရအောင်ယူခဲ့မုံညင်းစီလေးရှာခဲ့ဒါအလုံးကြာဘူးတဲ့ကိစ္စလေးပဲဆိုတော့သူကတော့ရိုးရိုးလေးပဲတွေးပြီးတော့ရအောင်ရှာမယ်ဆိုရှာတာပဲဒါမလို့ပုံချင်းစေးတာရတယ်လူမသေးဘူးတဲ့အိမ်ကမတွေ့ဘူးဖြစ်အဲ့ဒါလိုနဲ့သူ့စိတ်ထဲမှာရှာရင်ရှာရင်နဲ့ညံပွင့်သွားတာပေါ့နော်ညံပွင့်သွားတယ်ဘုရားကလည်းဒါကိုပဲလူကျင်တာပဲနော်ခေါရမီတဲ့ငါသားတာတည်တယ်လို့သင်မှတ်ထင်မနေနဲ့တည်ခြင်းတရားတော်အားလုံးနဲ့ဆိုင်နေတည်ခြင်းမြဲတယ်နော်တည်ခြင်းမြဲတယ်တတော်ဝါရီဟာတေမင်းအလိုပဲလိုက်နေရတာတခါလေဆိုပြီးတော့မြတ်စွာဘုရားကဟိုယွာနာမှာရှိတဲ့မြေကြီးကရေတွေ
အရှိန်ပြင်းသွားတဲ့ခါတည်းစိတ်ဓာတ်တဲ့ခါအိပ်ပေါ်နေတဲ့ရွာသူရွာသားတွေကိုတိုက်စားပြီးတော့ပါသွားသလိုပဲမေလျော့နေတဲ့တော်ဟာတွေကိုတင်မင်းကနေတိုက်စားပြီးတော့ပါပါသွားတယ်အဲ့မှာကာထာရီနဲ့ဘုရားသောဘုရားကတေချင်းတရားနဲ့ဆင်ញင်ပြီးတော့ဟောလိုက်တာပေါ့တေချင်းတရားကိုဆင်ញင်ဖို့ဟောလိုက်တဲ့ခါမှာအဲ့ဒါကိတာခေါ်ရမီသောတာပန်ဒီပါးတွေဖြစ်သွားတာအဲပြောရရင်တော့တားတေတာနဲ့ပဲအဲဘယ်လိုပြောရမလဲဒါထူချားတယ်လို့ပြောရမှာပေါ့တခါတည်းရတော့ဟိုပြက်သွားပြီဆိုရင်ပြက်ပြီးရင်ပြက်သွားတော့အခုကတော့အဲ့လိုပေါ့ပြက်သွားလိုက်တဲ့အပြက်ကနေပြီးတော့ဘာရသွားလဲတရားတော်ရတော့ကဲကိတာခေါ်ရမီများဟိုတကယ်တော့သားတည်တယ်ဆိုရင်မျက်ရည်ထွက်ပြီးတော့အဲငိုကြွေးပူဆွေးုံမှာတပါတခြားမရှိဘူးဒါမှမဟုတ်ဖះဆိုတဲ့အဲသူတော်ကောင်းအမိပေါင်းလိုက်တဲ့အခါကျတော့သားတည်တာကနေပြီးတော့ပဲနောက်ဆုံးတော့ဒါတရားရခြင်းရဲ့အထောက်ပံ့ဖြစ်သွားကဲခိတာခေါ်ရမီရတော့တပါတော့ဖြစ်သွားအဲ့ဒီမှာသူသရာတရားတွေတက်လာတယ်နော်သရာတရားတွေတက်လာတယ်ဩဟုတ်ပြီနော်ဘုရားသာသနာဆိုတာတကယ်ဟိုဒုက္ခသည်တွေရဲ့အာကိုရပါပဲလားခါတယ်စိတ်ထဲမှာပေါ်သွားပြီလေညံထဲမှာချင်းသွားရှင်းသွားညံထဲမှာရှင်းသွားတရားမလို့ဘာလုပ်လိုက်လဲနော်ဘုရားသာသနာဝင်ဘိက္ခုနီမှာပြုတာဗောနော်ညသာဘုရားသာသနာဝင်ပြီးတော့ဘိက္ခုနီမှာပြုအဲ့တော့ဘိက္ခုနီမှာပြုတဲ့အခါကျတော့ဒီစာရဲကပြောသလိုပေါ့ဘိက္ခုနီမှာတို့ရဲ့ပါလို့ရလေဒီဥပ္ပုတာပေါ့လေနော်ဘေကုဏီမာလေးဥပ္ပုရတယ်ဆိုရှိဥပ္ပုပြီဆိုလို့ရှိရင်စာရဲကပြောသလိုစီမီညှိထွန်းရဥပ္ပုတယင်မြင်နဲ့စီမီညှိထွန်းခြင်းဆိုပြီးစီမီညှိထွန်းရအဲ့တော့စီမီညှိထွန်းတဲ့အခါမှာတာမန်တော့ကြည့်ရင်လေစီမီညှိထွန်းတဲ့ကိစ္စပြီးတာပါပဲနော်စီမီညှိထွန်းတဲ့ကိစ္စပြီးတာပဲတာမန်တော့ဆိုရင်ဒါမလို့အရှိန်ပေါ့ကမ္မဋ္ဌာန်းအားထုတ်တဲ့အရှိန်ပါလာတဲ့ကိတာခေါရမီကတော့သူကအဲ့ဒါကနေကမ္မဋ္ဌာန်းဖြစ်သွားတော့တာနော်အဲ့တော့ဘေခုနီမှာဖြစ်သွားပြီးဥပုပ်အိမ်တိုင်မြေမှာအလဲကျပြီနော်အလဲကျတဲ့ခါကျတော့ဘာလို့လဲစီမီညှိထွန်းနေနေရာထိုင်ခင်းနေခင်းနေအဲ့မှာသူကစီမီညှိထွန်းပြီးတာနဲ့ဒီစီမီလေးကိုသူကြည့်ခါလဲစီမီလေးကိုကြည့်တဲ့ခါမှာစီမီလေးတွေဟာဟိုအောက်ကစီမီစာလည်းရှိတယ်စီလည်းရှိတယ်အဲပတ်ဝန်းကျင်လေကလည်းလုံတယ်ပေါ့လေဆိုတော့အဆက်မပြတ်သူစီရောမီစာရောအကြောင်းကလေတွေပါတိုက်တာလည်းမရှိတော့ညိနေခါတော့အဆက်မပြတ်အဆက်မပြတ်အဆက်မပြတ်ဖြစ်နေတဲ့ဟာတွေစီမီလျံတွေကြီးလိုက်တဲ့ခါမှာဖြစ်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 မြည်ပြီးတော့ခါတဲ့ဟိုပြတ်သွားလိုက်ဆက်သွားလိုက်ပြက်လိုက်ဆက်လိုက်ဆက်လိုက်ပြက်လိုက်နေပါလေဒါမိတွေရဲ့ဖြစ်ပြက်နေတာတွေကိုသူ့စိတ်ထဲမှာညံမှာမြန်းလာဟိုစာရဲကပြောသလိုပဲဒီပစာလာဝိယစီမီလျံကဲ့သို့အမှန်ပဲစီမီလျံကဲ့သို့အခုလည်းပဲတတ္တဝါတွေရဲ့စိတ်ထဲတတ္တဝါတွေရဲ့ခန္ဓာကိုပါအဲသူကစိတ်ထဲအဲ့ကိုရောက်စီမီလျံကဲ့သို့ဆိုတဲ့စိတ်ကအဲ့ကိုရောက်သွားတာမြင်ရတာကတော့တကယ်စီမီမြင်ရတာပါပဲနော်ဓာတုစိတ်ထဲမှာခန္ဓာစီရောက်အဲ့ဒါတွေကြည်နေလို့ခန္ဓာစီရောက်နေတဲ့အချိန်ခါမှာပဲမြတ်စွာဘုရားကလည်းသိတော်မူတယ်နော်သူစိတ်ထဲမှာလည်းဩတတ္တဝါတွေကလည်းဒီစီမီများလို့ဒီစီမီလို့ပဲဖြစ်ကြည့်ပြက်ချီဖြစ်နေတာပါလားအဖြစ်အပျက်ဆုံးတာတော့နိဗ္ဗာန်ပဲရှိတယ်နိဗ္ဗာန်မှာတော့အဖြစ်အပျက်မရှိတော့ဘူးအဲ့ဒါမြတ်စွာဘုရားကံရကုရတဲ့ကနေပြီးတော့တည်တော်မူတဲ့အတွက်ရောင်ကြီးတော်လွှတ်ပြီးတော့မှအဲ့ဒါတရားဟောတာနော်ချက်သမီးဝိတအချက်သမီးကိတာခေါ်သမီးတဲ့တဲ့နှလုံးသွင်းထားတဲ့အတိုင်းမှန်နေတဲ့တတ္တဝါတွေကလည်းဖြစ်လိုက်ပြက်လိုက်ဖြစ်တည်ပြက်နော်ဖြစ်လိုက်ချုပ်လိုက်နဲ့နိဗ္ဗာန်မမြင်သေးတဲ့တတ္တဝါတွေဟာနော်အဲ့ဒီအဖြစ်ပြက်ကိုမမြင်သေးရင်နိဗ္ဗာန်မမြင်သေးဘူးနိဗ္ဗာန်မမြင်တဲ့တတ္တဝါတွေဟာတော့ကတည်းကအနှစ်ပေါင်းတဲ့ရအသက်ရှင်နေရတော့လည်းပဲနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်တွေရဲ့အသက်ရှင်တယ်မှုနဲ့ပြောရရင်ဟိုကတခဏလေးကမှသာပါသေးတယ်နော်ယောစဝတ္တတံစီဝိအပတ္တံအမတံပတံဆိုတာ
นิพพานมันมีแม้ในอัตติยาสียาระเทนิพพานมีมีรู้อัตติยาอัตต์ตักขณาลีติยคลีนิยาระกะมีอะไรไอ้มามีสวาบียาไอ้คุณอาบอกเลยลุยนี่ยาระดีป้าสาลาวิยาเนาะอิเมตตาดีป้าสาลาวิยาอุปสันติเสวานิโรสันติสาทาลีนะตรวาริหาฮอริสิมิลยันโลเวผิดไล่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 ชุบไล่ผิดไล่ชุบไล่ผิดนี่ล่ะโหบ่าวนี่โหลเตชินเตียเนี่ยบอกว่าเห็นเนาะแหละสิมีมะโลบาเวมีสาชีโลอัตเสชีเดมีสาชีโลมีดิอสมเปียลองนี่เดตองนี่เดบ่นาฬิกาสีชีโลสมเปียตองนี่เดบ่อ๋อมีษาเนี่ยสี2မျိုးရှိလို့တောင်းနေတယ်ပေါ့အဲခြားထဲမှာမိษาကိုရင်လည်းသေးမှာပဲစီကိုရင်လည်းသေးမှာပဲမိษาเนี่ยစီ2မျိုးကိုရင်လည်းသေးမှာပဲအဲနောက်ဆုံး4နဘေးတစ်ခုခု4စိမ့်တိုက်လဲလို့ရှိရင်လည်းသေးမှာပဲအဲ့လိုမျိုးပဲတတဝါဒီမှာလည်းအတ္တတန်းကြောင့်မိษาเนี่ยတူတယ်အတ္တတန်းကြောင့်လည်းသေးနိုင်တယ်တဏ္ဍရှိနေသေးတော့နေအောင်ပေါ့အဲစီလို့ခေါ်တဲ့ကံဆန်းရှိရင်ကြောင့်လည်းပဲရှင်နိုင်တယ်အဲစီစရကန်စွမ်းကိုင်းနဲ့သေးပေါ့နှစ်ခုရှိလို့ရှင်တာရှင်နိုင်တာပေါ့နှစ်ခုကိုင်းသေးပေါ့အဲကြံတဲ့ဥပ္ပစီတွေကမရဏတေနည်းတစ်မျိုးနဲ့တေနွားနေတာလည်းရှိတာတရားတော်ဒီလိုနေရာမျိုးမှာဟိုဘုန်းကြီးတို့စာထဲမှာတွေ့လိုက်တယ်ဆရာတော်တစ်ပါးကအဲရေးထားတာဒီဟာလေးကိုဘဝရဲ့ဝင်းနေလက်ဆောင်ဟာလေးရေးထားတယ်အဲအောင်စီဟာဆရာတော်ဆိုလာပဲအဲဒါလေးဟုတ်လို့တော့စန္ဒဦးရဲ့မွေးနေလေးမှာမဆိုးဘူးဆရာတော်ရေးထားတာအဲဆရာတော်ကဒီအိမေတ္တာဒီပါဇလာဝိယဥပ္ပစံနေစီဝနိရောဇန်နိစဒါလေးကိုကြည့်ပြီးတော့သူကရေးထားတာဘဝအလင်းတန်းညှိထွန်းခြင်းတဲ့အောင်စရာဆရာတော်တဲ့ညဘုရားတာဝတိပြီးမွေးတွင်အကြောင်းမှာတရင်သုံးနေတုန်းကကိတာခေါရမီကိုမိန်ကြားခဲ့တဲ့ကိတာခေါရမီဆင်ញင်တာပါပဲအမှားတော့အိမေတ္တာဒီပါဇလာဝိယတရဝါရီဆိုတာဟာစီမီလီယံလိုပဲဥပ္ပစံနေစီပါနိရောဇန်တိစာပေါ့နော်ဒါလေးကိုကြည့်ပြီးတော့သူကရေးတဲ့သဘောပဲဘဝဆိုတာစီမီတော်တစ်ခုလိုပဲဆိုပြီးတော့မိစာမကြွန့်စီမခန်းခင်လေးချမ်းမတိုက်ညှိထွန်းလိုက်တော့မိစာမကြွန့်သေးဘူးစီလည်းမခန်းသေးဘူးလေးချမ်းလည်းမတိုက်သေးဘူးမိစာမကြွန့်မိစာမကြွန့်စီမခန်းခင်လေးချမ်းမတိုက်ညှိထွန်းလိုက်တော့အမိုက်မောင်ပေခွင်းစီမီလင်းသည်မယွင်းပုံမြလူဘွားဒါဘုန်းကြီးတို့ဘွားလေးလဲအဲ့ဒီစီမီလေးလိုပဲမိစားလည်းမကြွန်သေးဘူးစီရလည်းမခမ်းသေးဘူးလေချမ်းလည်းမတိုက်သေးဘူးပြောရရင်မသေးသေးဘူးဗျာကံရဲ့အသက်တန်းရဲ့เนาะဒါလေးတွေနောက်နဗိယဥပ္ပစီရကမရဏဒါလေးလဲမတိုက်ခတ်သေးဘူးပေါ့မိစားမကြွန်စီမခမ်းခင်လေချမ်းမတိုက်ညှိထွန်းလိုက်တော့အမိုင်မောင်ပဲခွင်းစီမီလင်းသည်မယွင်းပုံမြလူဘွားမိစာသက်တန်းစီကံစွမ်းနှင့်လေချမ်းကံဆိုးပုံတူထိုးပြီးဒါခေါင်းကြီးကပြောလို့မိစာဆိုတာသက်တန်းပဲအဲစီဆိုတာကံစွမ်းပဲလေချမ်းဆိုတာကံဆိုးတွေပြောထားတယ်မိစာသက်တန်းစီကံစွမ်းနှင့်လေချမ်းကံဆိုးပုံတူထိုးပြီးကံဆိုးမဖြစ်သက်တန်းရှိစဉ်မိမိမွေးရဲ့ကုသိုလ်ဆက်၍အသက်ရှင်တန်ကောင်းမှုကံကိုစီမံပျော်မွေ့ကုသိုလ်လေးဖြင့်မွေးနေ့ပွဲကျင်ပဖော်ညွှန်းပြသည်ဘဝအလင်းတန်းညှိထွန်းခြင်းအောင်စရာဆရာတော်ရေးထားတာလေးနဲ့ဒါတော်စန်းစန်းရဲ့မွေးနေ့ဂုဏ်ပြုလို့ရပါတယ်အဲ့တော့ဘုန်းကြီးတို့ဘဝတွေဟာလည်းပဲအဲ့ဒီဒီစီမီစာကိုတက်တက်လုံးကိုမကြည့်ဘဲနဲ့ခဏလေးကျင့်ကိုရပါတယ်ဖြစ်တည်ပြဖြစ်တည်ပြခဏရဲ့သဘောတက90ဆိုတာဆိုရင်တော့ဖြစ်တည်ပြပေါ့။အိုးခရီးပြောမနေနဲ့တင်ချာတော့တက်လို့မရအောင်ဖြစ်တည်ပြခဲ့ပြီးပြီ။ပြောရရင်တော့ဒီသမုဒိမရဏသဘောအရာဒါဘုန်းကြီးတို့ကမသိသေးတာ။နော်။ဥပတိပင်အဲသမုဘယ်လိုပြောမလဲခဏိကမရဏအနေနဲ့ရတော့အဲသိခဲ့ပေါ့များပြီ။ခဏမဆက်သေးနေတာလို့ပြောရမှာ။ဒါမှမလို့အခုလိုမျိုးဒါစီမီလျံလေးကိုဆင်ញင်ပြီးတော့မှမြတ်စွာဘုရားပေးလိုက်တဲ့တရားကိတာခေါရမီနာကြားသွားလိုက်တဲ့အခါမှာဩခါလေ
มีอายุมเลี้ยงเนี่ยวิโรเบวิบัตินาอายุมเชื่อตัวอะไรบ้างเนาะวิบัตินาอายุมเชื่อตัวอะไรเอราจะมาลุ่มเบกิดาคอร์มีฮะเอรินเนียมาเบปริตามิดาลีบานเนี่ยว่ายานามาเชื่อตัวเกเรถ้าฟ้าเลยซีมีอายุงานเนี่ยวิโรกรรมฐานอายุมเบจิตุพิเรถ้าเบนะแต่มาลุ่มพญินโดรด้วยซีมีลูเรคามาနိဗ္ဗာန်အထိတောင်းစုပြုရင်းနဲ့တစ်ဖက်ကလည်းထိုစီမီကိုဝိပဿနာအာယုန်တင်ရှုစင်ញင်ပြီးတော့သွားမယ်ဆိုရင်အဲတစ်ချက်ကိုနှစ်ချက်ပြပေါ့ဒါနအကျိုးလည်းပြီးမယ်ဘာဝနာအကျိုးလည်းပြီးပါလိမ့်မယ်ဒါကြောင့်ဒီနေ့အဲဥကြည်ဝင်တော်ဆန်းဆန်းဥရမီသားစုတွေအားလုံးပြေကင်းရန်ကိုကြာမချမ်းသာအောင်မြင်ကြပါစေအထူးအဖြစ်တော့ရောဆရာတော်ဖရာကြီးရဲ့ဒီအာယုန်ဆုံးနေဆုံးတသက်လူတွေကိုโอ้คาเรติจองนาโหตะเมนตะกาโหยอกอยอกเนี่ยฤยเฉပြီးတော့ตรอกောင်းฉิ่งกะตรอกောင်းท่านกุโตฤปุดีกุโตธุฤจองแลเวเนาะปูยปูยบารมีฤตက်ลาเลยบ่เนาะแต่อย่างละไอ้กุโตธุฤโหละมีมิรุเสดัญจาสีปูอาถุนัญจาบาสิเออีเดียรกุนายุนิจาเรกุโตชินีอาลงเลยเวเบกิญญังก็จมาฉันทาอปัญญาบาสิสีมีหลู่ดั้นบ่อมือๆเนี่ยสีมีหลู่ดั้นยาจิงอโจมะตามะกะသောစီမီကိုအကြောင်းပြုပြီးတော့ကိတာခောရမီထေရီမာကြီးဟာပရိသမီတာပတ္တယဟနာထေရီမာကြီးဖြစ်သွားသလိုဘုန်းကြီးတို့အားလုံးလည်းပဲဒီစီမီကိုအကြောင်းပြုပြီးတော့ဒါနအကျိုးဒါနတကိုးတင်မဟုတ်ဘဲနဲ့